အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Let's Have Conversations အစီအစဉ်အနေချိုးဆိုလိုက်ပါရစေ။ဒီတစ်ပတ်မှာကျွန်တော်တို့ဒီအိုချာဆိုရင်မြန်မာနိုင်ငံမှာဒီ Bubble Tea ချစ်သူတွေအားလုံးကသိနေတဲ့ brand တစ်ခုပေါ့နော်။ကျွန်တော်ကအဲ့အိုချာ brand ရဲ့ foundation နဲ့စကားပြောသွားမှာဖြစ်ပါတယ်။မင်္ဂလာပါကိုပြည့်စုံ။မင်္ဂလာပါ။ဟုတ်ကျွန်တော်တို့ဒီနေ့အဲ့တော့အိုချာအကြောင်းကိုပဲအရင်ဆုံးစပြောအောင်ဗျာနော်အိုချာကိုဘယ်တော့ကနေစဖြစ်ခဲ့တယ်ဘလူးရွေချဲနဲ့ဒီအိုချာဆိုတဲ့ဒီဘဘယ်တီးကိုပဲရွေးချယ်ပြီးတော့မှလုပ်ဖြစ်ခဲ့တယ်အဲ့ဒါလေးကိုအရင်ဆုံးသိပြရတယ်အိုချာကို2016ကစလုပ်ဖြစ်တာဗောနော်အိုချာမထိုင်ခင်ကကျွန်တော်တို့ဒီဗောနော်ဒီဘဘယ်တီး brand တစ်ခုကို franchise အနေနဲ့ယူခဲ့ဘူးရဲ့ဗောထိုင်ရဆိုတော့အဲ့ဒါအ brand ကိုယူပြီးရဲ့နောက်မှာဗောနော်ကျွန်တော်တို့ပြန်ပြီးပေါ့ပြန် relive ဖြစ်တာပေါ့အဲဒီပေါ့နော် franchise ကကိုယ်အတွက်အဆင်မပြေတော့ဘူးပေါ့နော်သူတို့ပို့ပေးနေရတာသူတို့ပို့ပေးနေရတာမဟုတ်ပေါ့နော်ဘာလို့ဆိုတော့မြန်မာနိုင်ငံမှာအကုန်ရှိတယ်ဗျာဒီနဲ့ရှိတယ်အကုန်လက်ဖက်တွေပါရှိတယ်ဆိုတော့ကကိုရီးယား franchise ယူတဲ့အချိန်လက်ဖက်တွေပါတယ်သူတို့ဆီကပဲဝင်နေရဆိုတော့အဲနဲ့သစင်ပေါ့ကိုယ်ပဲ brand လုပ်ရင်ကောင်းမလားပေါ့နော်ဆိုမှအိုချာဆိုတာ brand ကို2016อ่ะอ่ะโอเคดิดิ bubble tea โหเวบาลุยี้ผิดไล่ตาเลยbubble tea โหมาสักแกจนเราท้ายมาณีตรงอ่ะဆိုရင် coffee โหอเมเรนโหอ้าตาแก่เลยปะเนาะ coffee training นี่ตั้วแก่ปูเลยอดิก็ยินยอแจกก็ดีโหลา coffee ลุบโหอืม coffee ลุบโหลาได้เฉยมาดิเฉยอ่ะไอ้เฉยอ่ะกูมาชื่อได้งวยเนี่ย coffee business เนี่ยตึกอะเสมไม่ปีอูโห coffee market โหตลอดเมียကိုယ်ထဲချမ်းသာတဲ့လူတွေကနေရာဥထားတယ်ဆိုတော့ကကိုတွေက chance မဖြစ်နိုင်ဘူးပေါ့နော်ဆိုတော့ကိုရဲ့ target ကဟိုအနဲ့လာတဲ့ရင်ရွယ်ချက်ကငါးနှစ်အတွက်မှာကိုပန်းနိုင်တခုရောက်ကျင်တယ်ဆိုတာနဲ့လာခဲ့တာ哦ဆိုတော့ကဒီ coffee market ကိုမဖြစ်နိုင်ဘူးဆိုတာနဲ့တီတော့အန်နဲ့ကျွန်တော်တို့ထိုင်းရနဲ့ franchise ခုယူပြီးတော့မှအဲ့တော့အဲ့ငါးနှစ်အတွင်းမှာ哦အဲ့ပန်းနိုင်ဆိုတာရောက်သွားလားရောက်သွားတယ်ရောက်သွားတယ်ရောက်သွားတယ်ဦးချာဟိုဘယ်နှစ်ခုနှစ်မှာစာဖွင့်ဖြစ်လဲ2016 August ဖွင့်ပြီးတော့ပထမဆုံးဆိုင်ဖွင့်ပြီးတော့ဒုတိယဆိုင်ဖွင့်တဲ့အချိန်နဲ့ time gap ဘယ်လောက်လောက်ဖြစ်လိုက်လဲပထမအရင်ကကျတော့ franchise ယူတဲ့ဆိုင်လေးရှိတယ်ပေါ့အဲ့ဆိုင်လေးကိုနာမည်လိုက်ပြောင်းလိုက်တယ်ပေါ့ဘောနော်ဦးချာဆိုပြီးပြောင်းလိုက်တယ်ပြောင်းပြီးတော့မှအချိန်ကကျွန်တော် capital တာဂီတာမှာဆိုင်ရှိတယ်ပေါ့နော်ဒီကုန်းဖွင့်မှာတဆိုင်ရှိတယ်နှစ်ဆိုင်ပေါ့ပြီးတော့ဒီ main line 80မှာတဆိုင်ရှိတယ်ပေါ့အဲ့3ဆိုင်ပေါ့အချိန်က3ဆိုင်မရှိတော့သူကအဲ့နဲ့အသက်ကတော့ကျွန်တော်တို့ထပ်ပြီးတော့မဖွင့်ဘူးပေါ့ဒီတိုင်းပဲ event တွေမှာဆိုင်လိုက်ရောင်းတာအဲ့ဆိုကျွန်တော်တို့ဒီလိုပေါ့နော်အရင် franchise ယူထားတဲ့ brand လေးကသုံးဆိုင်လောက်ရှိထားတဲ့ဟာကို franchise ကိုဖြတ်ပြီးတော့ကိုပိုင် brand ပုံစံမျိုးနဲ့လဲပတ်လိုက်တာပေါ့နော်ကျွန်တော်တို့စကားတွေကလည်းအများကြီးပြောအောင်ပါဆိုလို့ငယ်ဘဝအကြောင်းလေးနည်းနည်းလေးပြောပြပါလားကိုပြည့်စုံဘယ်ကနေလာခဲ့လဲဘလူးဒီ business လောကတွေရောက်သွားလဲပေါ့နော်အချင်းချုပ်ကလေးပေါ့အချင်းချုပ်ပြောမယ်ဆိုရင်တော့ယူအားပေါ့နော်ဖင်ဖြစ်ကရဆောင်းနေတင်ဖြစ်တောင်ကြီးဘက်ကတောင်ကြီးဘက်ကပေါ့နော်အဲ့မှာအဖေကနွားတွေလုပ်တာနွားအကြောင်းတာပေါ့စိုက်ပျိုးကြီးပေါ့အဲကိုရီးယားအချိန်ကဆန်ဆက်ရှိတာအဖေကဆန်ဆက်ဟောဆန်ဆက်မှာကိုယ်တိုင်လုပ်ခဲ့တာပေါ့လီဒန်အထိပေါ့နော်ဆိုလီဒန်နောက်မှာလီဒန်ပြီးတာလီဒန်၅လမ်းပြီးတာနဲ့ကျွန်တော်ထိုင်းကိုရောက်သွားတယ်ဟုတ်ဘောကရွာဘွားပေါ့ရွာသားဘွားပေါ့အဲ့တော့ဘယ်လိုတွေဖြစ်သွားလဲထိုင်းရောက်သွားတာနဲ့ဒီကမကလေးဘွားနဲ့ရောက်သွားတယ်ဟိုဘက်မှာ gap တွေကတော့ရှိမှာပဲလေနော်ဒီဘက်ကနေထိုင်မှုနဲ့ဟိုဘက်ကနေထိုင်မှုနဲ့ပေါ့ဒီအနေဟိုရောက်သွားတဲ့အချိန်ဟိုကဘာမှမနားမလဲတာကိုရီးယားလည်းအင်္ဂလိပ်စကားနဲ့မတက်ဘူးအဲနဲ့ဟိုရောက်တော့ထိုင်းစကားလည်းမတက်ဘူးသူကအဲပေါ့ကိုယ့်ကိုပြန်ပြီးတုံးတက်ရတာပေါ့ကိုကဘယ်နေရာသွားကျင်လဲဆိုတာပေါ့နော်ဘယ်နေရာရောက်ကျင်လဲဆိုတာကိုကိုယ့်ကိုပဲပြန်ပြီးမိကုန်မိရတာဟုတ်ဆိုတော့အချိန်ကအကြောင်းတက်မဲ့ဆိုတော့လည်းအကြောင်းကမတက်ဖြစ်ဘူးအဲနဲ့အလုပ်ပဲဝင်စားလို့တာပေါ့ဒါပေါ့စားလို့တဲ့အချိန်လည်းကိုကအော်နော်အဖက်ချူရီမှာတပတ်နှစ်ပတ်လောက်လုပ်ဘူးလေအဲပြီးရဲ့နောက်မှာတပတ်နှစ်ပတ်ထက်ဆိုင်ပေါ့တပတ်နှစ်ပတ်3ပေါ့3-4လပေါ့အဲလိုမျိုးအတွေ့အကြုံအနေနဲ့လုပ်ပြီးရဲ့နောက်မှာကျွန်တော်တို့ဒီအစားတောက်ဆိုင်တွေကိုစပြီးတော့မှဟိုရန်လာတာပေါ့နော်ဝင်လာတာပေါ့အဲ့တော့ဒီ F&B အလုပ်စားလုပ်တာနဲ့ F&B လောကတွေဝယ်စဝင်ဖြစ်သွားလားအလုပ်စားဝင်တာနဲ့ဆိုခုနပြောသလိုဖက်ချူရီမှာလုပ်ဘူးလေပြီးလို့ရှိရင်အရင်ကကျွန်တော်တို့ဒီ time မှာဆိုဟိုဒီ delivering လို့ပါလို့တော်တော်လေးခက်စားတော့အမှန်နဲ့ကျွန်တော်ဟို6-3လလားမသိဘူး6လ3လလောက်ပေါ့နော်လေ့လာဘူးတယ်အဲပေါ့နော်လေ့လာဘူးတယ်အဲနဲ့မကြိုက်ဘူးမကြိုက်တော့အဲနဲ့စပြီးတော့မှ F&B ကိုစပြောင်းတာ
อ๋อแค่ดูไบเลยยาวตัวเนาะโอเคดูไบอะไรรู้เลยดูไบยาวตัวอะไรจังเลยอ่ะดูไบอะจ้ะเราดีก็ตัวจงอยู่บูตัวละป่ะดูไบไม่ตัวแกนเลยหัวบ่เนาะดีแต่ช้าเนี่ยอะไรว่ามีอินเทอร์วิวลงผู้เลยป่ะเนาะดีครูสไลน์ดีอ๋อบ่เนาะไอ้ไลน์ดีอ๋อมีเนี่ยลงผู้เลยเอาเงี้ยเลยทำไมคงจะได้ไม่เอาไม่ตัวเพียบผู้ทำไมดูไบอะจ้ะเราจะเป็นฟรีสุดอ่ะนะกูเรียกมาตัวพี่เล่าจ้ะบ่อันนี้เลยว่าชาบีบ่เนาะกูรู้ฮาเลยใหญ่ဆိုတော့အဲ့တော့ကျွန်တော်တို့ဒီ F&B မြန်မာနိုင်ငံမှာဒီလုပ်ငန်းကိုမစခင်တဲ့အဟိုဘက်မှာတင်ယူခဲ့တဲ့ moment ကဘယ်လောက်လောက်ကြာခဲ့လဲဟိုဒီခင်ဗျားသူများစီစီမှာသွားတယ်အတွေ့အကြုံတွေယူတယ်ဥပမာ Thai မှာ Dubai မှာအတွေ့အကြုံတွေယူလိုက်တယ် F&B လောကမှာ F&B ဒီဘက်ကိုပြန်လာလုပ်တဲ့အချိန်မှာကျတော့ဘယ်လောက်လောက် invest လုပ်လိုက်ရလဲအဲ့အချိန်လေးပေါ့လိလာမှုပေါ့လိလာဖို့ဆိုတာအချိန်ကအဲ့မျိုး73 74လောက်တော့ရှိမှထင်တယ်73 74လောက်တော့ရှိနည်းနည်းတော့ရှိမှ73 74နည်းနည်းတော့ရှိမှထင်တယ်အဲ့တော့ဟုတ်ပေါ့အဲ့ investment နဲ့မှဒီမှာလာပြီးအလုပ်လုပ်ဒီမှာလာပြီးအလုပ်လုပ်တာဘာကြောင့်မလို့ဟိုဘက်မှာဥမာသူများတွေဆိုရင်ဗျအဲ့ဘက်ရောက်ပြီးဆိုရင်အဲ့ဘက်မှာပဲအလုပ်လုပ်ဖို့ပူစဉ်းစားကြရတယ်နော်ဘာလို့ဒီဘက်ကိုပြန်ရွေးချယ်ပြီးတော့မှအာလာပြန်လုပ်ဖြစ်လဲပေါ့နော်ပြောရရင်တော့ကိုအမိနိုင်ငံကိုပြန်ပြီးတော့လာပြီးတော့အလုပ်လုပ်ဖြစ်တာအားရဟာပေါ့နော်အဲ့အကြောင်းရင်းဒီမြန်မာနိုင်ငံကိုမြန်မာနိုင်ငံ F&B ကိုဘာလို့ရွေးဖြစ်သွားလဲပေါ့ကျေးဇူးပါအမေ။အဲဟိုဒီโอမလာခင်ဒီโอကိုစီးပွားရေးမလုပ်ခင်တက်ခေါက်လာဘူးတယ်2013လောက်ကလာဘူးတယ်။ဘောနော်လာပြီးတော့မှအာကိုကအာဘောအချိန်ဒူဘိုင်းမသွားခင်ရောက်တယ်ရောက်ပြီးတော့မှအာတဲအကုန်လဲခဲ့တာအချိန်ကနလာလာဗီကေးရှင်းယူပြီးလာခဲ့တယ်။အင်းလေးရောရောက်တယ်ပြီးလို့ရှင်အကုန်ရောက်တယ်။ပကံမဲ့တနေရာတည်းမရောက်တာကျန်နေအကုန်ရောက်တယ်။အဲ့တဲ့အချိန်မှာအချိန်ကတော်တော်လေးသူ SM တွေနည်းနည်းပါစားလာတယ်ဒီမှာနိုင်ငံမှာပေါ့နော်ဆိုတော့ကျွန်တော်တို့ကကျတော့ F&B မှာလောက်လာတဲ့အချိန်ကျတော့ကိုလိုချင်တဲ့ F&B ဒီမှာမတွေ့ခဲ့ဘူးပေါ့နော်မတွေ့ခဲ့ဘူးဆိုတော့ကတဆိုင်ပဲစတွေ့ခဲ့တယ်အဲ့အချိန်ကမြန်မာပလာဇာမှာပါလေဒီပါလေ stick shop stick အဲ့ဆိုင်လေးတွေ့ခဲ့တယ်မစိုးဘူးပေါ့နော်ဒီဆိုင်က franchise ဆိုတော့အဲ့မစိုးဘူးပဲတခြားနေရာကြီးစားဘူးတယ်ပေါ့နော်အဲ့လောက်အထိဟိုပေါ့နော်ကိုလိုချင်တဲ့အပစ္စည်းတွေကကောင်းတယ်အင်တူတုံးထားတဲ့ ingredient အကောင်းတယ်ဒါပေမဲ့သူတို့လုပ်တဲ့ process တွေကမားနေတယ်ပေါ့နော်ဆိုတော့အဲ့ဒါနဲ့2016ဟိုပေါ့နော် coffee အနေနဲ့လာခဲ့မယ်ဆိုပြီး target ထားတာအဲပေါ့နော် F&B ကိုပဲ join မယ်ပေါ့နော်ဆိုတော့ကိုက F&B အကြီးဖွင့်မယ်ဆိုရင်အမောင်းကအများကြီးလိုတယ်ဒါပေါ့ဒါပေါ့ပေါ့နော် high market high end ကိုမသွားအောင်မသွားဘူးမသွားဘူးသွားကျင်တယ်သွားလို့မရအောင်ကိုကဟို investment မရှိဘူးအဲ့နဲ့အ coffee ကိုစမယ်ဆိုပြီးစားလိလာကော်ဖီစိုက်လိလာအတိုင်းမှာအဲ့တော့ဒီမြန်မာနိုင်ငံကိုခုနပြောလို့ပေါ့နော်လာလိလာတဲ့ tourism တွေပါ냐တူတက်လာတယ် okay အဲ့မှာမြန်မာနိုင်ငံရဲ့ F&B ရဲ့အားနေချက်ဒီ industry တစ်ခုလုံးရေပေါ့နော်အားနေချက်အားသာချက်တွေဘာဘလို့တွေမြင်ခဲ့လဲအဲ့ချိန်ဟိုဟာပြန်ပြောမယ်ဆိုရင်အဓိကစားတောက်ဆိုင်ဒီဇိုင်းဝင်လိုက်လို့ရှိရင် SN ရဲ့ဟိုပေါ့နော်ပိုင်ရှင်ရအစဒီ management အစဘယ်လောက်ထိ passion ရှိလဲဆိုတာကိုဟိုစိုင်းအပြင်အနေကြည့်ရတယ်တည်တာတယ်ပေါ့နော်ဆိုတော့ကျွန်တော်အင်းလေးမှာတစားတဲ့အချိန်တချို့စိုင်းတွေဆိုကောင်းပါတယ်စိုင်းရှင်အစစိတ်ပါတာဟုတ်ပေါ့နော်တချို့စိုင်းတွေကပေါ့နော်တိတ်စိုင်းရလာပြီးတော့မှအထက်ကမန်နေဂျမန့်ကမကောင်းတာရှိရဲ့အဲ့ဒါဘယ်မှာတည်တာလဲဆိုတော့အဓိကစားတောက်ဆိုင်ဆိုတာက customer service က main လေဆို customer service ကိုဟိုကြည့်တာနဲ့ဒီစိုင်းရစားတောက်ဆိုင်ကစားတောက်ကဘယ်လောက်ကောင်းလဲဆိုတာကိုအော်တိုတီးပြီးသားဆိုတော့ကစိုင်းတိုင်းဝင်လိုက် customer service ကအမြင်နဲ့ဟိုညံ့တာရှိရပေါ့နော်ဆိုတော့က customer service ကောင်းတဲ့စိုင်းဒီအစားတော့ပြောစရာမလိုအတူကနေသူကောင်းပြီသားအဲ့ဒါဆိုရင်ဒီအတင်မေးခွန်းတစ်ခုမေးပြန်ရှာအဲ့ဒါဆိုကျွန်တော်တို့နိုင်ငံမှာဒီ customer service အပိုင်းကတော့အားနည်းနေတယ်ပေါ့နော်ခင်ဗျားရဲ့ဒီအိုချမှာပေါ့ကိုပြည့်စုံရဲ့အိုချမှာရော customer service အပိုင်းကိုကိုလိုချင်တဲ့အတိုင်းတာထိရပြီလို့ယူဆမိလားအာโอเคတကူအဲ့ဥစားမသွားခင်ပေါ့နော်ကျွန်တော်တို့ကဟိုကျွန်တော်တို့မြန်မာနိုင်ငံရဲ့ဟိုဟာဒီ customer service အကြောင်းပြောမယ်ဆိုရင်ပေါ့နော်တဲ့ပေါ့နော်အဓိကကိုယ်မှာလုပ်နေတဲ့ဟို team လေးတွေပေါ့ပေါ့နော်ဆိုတဆိုင်နဲ့တဆိုင်တော့မတူဘူးပေါ့နော်တဆိုင်နဲ့တဆိုင် customer service ကမတူဘူးဆိုတော့ကတင်ယူရဲကျွန်တော်တို့ရဲ့အောက်ခြေဝင်တဲ့ပုံမှန်နဲ့မှုတည်တယ်ပေါ့နော်မှုတည်တယ်တချို့တွေကလူတိုင်းကသူ့အသားချန်နဲ့အားနည်းချက်ရှိတယ်ဆိုတော့ကျွန်တော်တို့ကတော့ဟိုဟာသူများနိုင်ငံနဲ့ compare လုပ်လို့မရအောင်ထိုင်းနဲ့ compare လုပ်လို့မရအောင်ထိုင်းနိုင်ငံရဲ့ဟို99%ရာခိုင်နှုန်းဝင်နေနေရ customer mindset ရှိပြီးသား
customer service mindset ชิบิดาสอจารย์นักงานมาจารย์ลุงเงี้ยอาสา customer service เราว่าเราที่น้ำเลยบุปนอดาริวจารย์ว่าจะใส่แน่จะใส่โอ้ปนอtraining ลงนี่เลยป่ะเนาะแต่จะชูสายนี่ก้าวดูแล้วชูสายนี่เนี่ยเนี่ยสอที่เนี่ยเนี่ยสุดาโอ้เลยจันทร์ก็กูเป็นเนี่ยอยู่อ่ะพี่มาดูเชียงแต่รู้สึกว่าตู้รู้ว่าตู้เนี่ยเนี่ยถูกจอบิดาเออป่ะเนาะแต่เอาตู้รู้เปลี่ยนรู้ยากเลยดูว่าเปลี่ยนเนี่ยมาเปลี่ยนรู้ยากเลยดูว่ามาเปลี่ยนมั้งป่ะเนาะ overall หัวหัวนั้นนี่เราชิมเลยอุชาอะกูว่า total branch ก็ franchise ก็ปองไลน์สกูสายโอเคนะใช่สกูสายสกูสายสกูสายสุดาอารมณ์มาวันนั้นขั้นมันจะเป็นเราชิมตัวบิเลยเราอะไรชิมไหมออฟฟิศดีชิมไหมวันนั้นอารมณ์ปองไลน์ออฟฟิศมาอะคู่กับกงลงว่าเซลล์สังหารเอาชิมดรายเวอร์ป่าวเนาะเซลล์สังหารเอาชิมไหมบอกไปดูเช่นนั้นคู่ว่าจะรอดีเซอร์วิสทีมอะเซอร์วิสทีมอะจะรอถ้าสายงานเอาส่วนนี้ต้องจะเราทำมาดีจะเรากูไปไปเนี่ยสายส่วนยาวลีเซลเราชิมเออเนาะเรายอมลีเซงอาเซเราชิมไหมแฟรนไชส์ปีท่าเรือสายนี้ตัวจะรอดีตัวเย่ปีเซอร์วิสเทรนนิ่งที่เดิมปีเดิมอยู่ชิมใช่ใช่ลบไปเลยลบไปลบไปลบไปเออที่มาแฟรนไชส์ปีเดียห์หามาพิจารณาไปดูพิจารณาลีชิดันเลยดีก็เออแฟรนไชส์ก็เดียหูบ่เนาะเดียหูเดียเดียดีเดียลูกเดียแฟรนไชส์กูตัวเดียวก็งอนน่าเลยบีละคุณน่าเลยลูกอะไรชิดลูกน้ำเลยลูกนี่ชิดตัวตัวว่าแฟรนไชส์สุดากูได้ไปไล่ได้เปลี่ยนมาส่วนบ่เนาะกูจะเลยอยู่อาสุดาไปตีเลยตัวตัวนี้เนี่ยกูจะเลยสุดาตัวรู้สึกว่าประสบไปยืนยาบีปนน้ำอยู่บ่เนาะมันยังไงแฟรนไชส์ก็ไม่แฟรนไชส์สุดาเอามาตัวเย่สิ่งแค่เดียวมีอะไรชิมีอะไรชิเออตีดูชิตีได้ดูแต่ชีวิตเราไม่ได้เรื่องเนี่ยมีอะไรบ้างสุดไอ้โอ้บาลูมีอะไรสุดจนวันนี้คลายน์เดียวกันไอ้ได้ไหมตัวตัวอะไร F&B ไลน์อะไรตัวเอฟฟูดเรียวแฟรนไชส์ปุ่งนั้นมีแฟรนไชส์อสิตอมฮอบบูดาวิเมแฟรนไชส์สั้นๆนี่ตัวเลือกเช่นเนี่ยสุดเลยวิโรจน์ว่าตัวคอนโซลเลือกไปเนี่ยบาลูมิวลี่เลือกบาลูมิวลี่เลือกบ่เนาะโอ้ดีเทลโอ้คอนดิชันยีบีรามีรามาฮอบจัสโอ้คอนโซลเลือกไปเลยตัวเลสันเลือกจีดาวิเมไอ้ดีเทลคอนดิชันนี่มาป่าวแล้วยี่สิบมาบาฟิตัวอะไรสุดตัวเอนามแย่แบรนด์นามแย่ชีวิตอะไรสักตู้เย่นามแย่เนี่ยแต่ช้าลุยเย่โปรดักต์ที่ซีโป้ป้อนเนี่ยอยู่วิดีโอเปลี่ยนยาวจ่ายไปแต่ไอ้พี่ต้นนารีพี่ต้นตู้เลยเปลี่ยนเปลี่ยนช่วงถ้าถ้าตัวว่าไปที่มาถ้าตัวว่าไปที่ใดไม่แฟรนไชส์เวลได้ดูได้แฟรนไชส์ซีเรียมีแรงลงหนีจ่ายไปเพราะว่าตัวว่าอุตสาหะจงละอารมณ์กูนามแย่อยู่วิดีโอเล่าไล่เดย์เทรนนิ่งจงนามอยู่เลยไงไปว่าเรื่องกูอยู่เลยพี่ต้นตู้หันเนี่ยตู้เล่าเปลี่ยนเปลี่ยนนามเปลี่ยนเนี่ยฮัลโหลเนี่ยนี่จนว่าตะบอกก้าวลงดาบามันไม่ลงดาแต่ช้าลูกเลยส่วนเตียร์อีไปซวยพี่ซวยซวยทียอกยอกได้เส้นของเราจนเรายอกกูเลยป่ะเนาะแต่เราที่เราตีได้โหเคสนี้ตองผิดแค่กูเลยป่ะเนาะโนป่ะเนาะเราซ้อมชินๆเปียวอ่ะมั้ยส่วนแฟรนไชส์ซีอ่ะเนี่ยตองโหเนาะอแท้ขันอ่ะกูเลยหรอล่ะอแท้ขันอ่ะกูเลยป่ะเนาะเมียอเม็ดซ่าได้งารู้จะรออเม็ดเนเนๆๆไปไปเลยสุบีโหป่ะเนาะเปียวขันกูเลยแท้ขันกูเลยเออป่ะเออป่ะถ้าตะบอกว่าไปအဲကြောင့်ကျွန်တော်တို့ကအမြင်နဲ့လူယူပြီးပေးတယ်။ဩဖရန်ချိုက်ကိုနားလည်တယ်လူပေးတယ်။အရင်ဆုံးသူတို့ဖရန်ချိုက်ကိုအရင်ပြန်တင်ပေးရအောင်။တင်ပေးတယ်မှာပေးတယ်။ Okay ။အဲ့တော့ကဲဟိုဟာအားလက်ချင်းတွေပါလို့လို့ဟုတ်ပြီ။အားလက်ချင်းအားလက်ချင်းရောရှိလား။ရှိ။အားလက်ချင်းရောရှိတော့ရှိပါတယ်ဒါပေမဲ့အမြင်ကျွန်တော်အားလက်ချင်းဆိုရင်ထိုင်းတည်တင်းလေးပဲရှိခဲ့။အဲမျိုးတိုင်းရဲ့ hobby အနေနဲ့ကိုယ်အတွက်တခုခုလောက်တာမျိုးဘာမှမရှိဘူးလား just like a sport physical activity တခုခုအဲမလောက်တာကြာပြီဟုတ်လားမလောက်တာကြာပြီဟိုရုပ်ရှင်ကြည့်တာမလောက်ဖြစ်ဘူးအဲ့ဒါတိတ်မလောက်ဖြစ် girlfriend ရှိလားအဲမရှိဘူးရှိအဲ့ဒါကြောင့်မလောက်ဖြစ်တာတကယ်ဟုတ်တယ်မလောက်ဖြစ်ဘူးဟုတ်လားအဲ့တော့နည်းနည်းဒီဥမာဘာပဲပြော16ဆိုင်ဆိုင်16ဆိုင်လောက်ရှိသွားပြီဆိုတော့ဟိုအလုပ် pressure တွေလည်းများပြီလေနော်အဲ့တော့အဲ့ low pressure များလာတဲ့ဟာကိုလည်း release လုပ်ဖို့အတွက်ဆိုရင်ဒါလိုပြီလေအဲ့အတွက်ဆိုပါပါတွေလုပ်ဖြစ်လေအမြဲတမ်းလုပ်တဲ့အချင်းတစ်ခုတော့ရှိတယ်အဲ့အဲ့ hobby ပေါ့နော်အခုနပြောတဲ့ hobby တိမပြောဘူးမိသွားလို့အကျင့်ရပါလေဆိုတော့ meditate လုပ်တာကိုဝန်းနာပါတယ်အော်ဆိုတော့ကဟိုကျွန်တော်လည်းလုပ်တယ် meditate မလုပ်ဘူးဆိုရင် anger ပုံများတယ်ဟုတ်တယ်ကျွန်တော်မှ anger များတယ်ဆို meditate လုပ်ဖြစ်တာအမြဲတမ်းရှိခင်ဟိုဒေါသကမရှိနေရပေါ့နော်နေဆိုမက်ဒီတေးလုပ်တာဝါဒနာပဲပေါ့နော်အရင်ဆိုရင်ပေါ့နော်ဒီခုနဲ့ကိုဗစ်မဖြစ်ကြတဲ့ဝါဆိုရင်အားရရက်ကကျွန်တော်သွားမယ့်နေရာစင်တာပဲမက်ဒီတေးရှင်းစင်တာပဲအမြဲတမ်းသွားတယ်သတင်းကုန်တွေဆိုလဲသွားတယ်ပြီးလို့ရှင်အာဒီ
เจ็บบ่เนาะดีเซย์สแกนอุบารุหูปอลารุเช่นแล้วมีเนี่ยวิ่งผิดเด้อบ่เนาะด่าจันทร์ไอ้หูอยู่ไปโอเคคุณน่ะจันทร์รู้สับเบี้ยวไอ้บ่เนาะพัฒนาเล่ไปเนเน่ใส่หนูไปจันทร์รู้ดีอุชาแบรนด์สุดเลยฮะแบรนด์ตะคุนี่เนี่ยผิดตัวบีตัวบีจันทร์รู้นั่งไงมาดิส่วนคุณแม่มาไซน์เวอร์เรียลเลยสกู๊ตไซน์เราผิดตัวบีส่วนบาเบมเนี่ยนี่ถ้าสักเซสเช่นนี่ได้บิสเนสตะคุลูกย้อนเลยอะไรถ้าพี่แม่กูพี่ส่งมาไอ้มาโอ้low profile นี่เลยลูกจโนเมียมิเลยหรอป่ะบาจังไม่รู้โห low profile นี่ล่ะเลยป่ะเนาะดีกูเนี่ย brand เนี่ย personal brand เนี่ยโหไม่ต้วยขึ้นน่ะล่ะมาตลอดไปแม้โรงงานชินเลยส่วนเนี่ยตรุเนี่ยดีโรงงานตีทองเนี่ยตัวเนี่ย founder เนี่ยดี brand เนี่ยอ่ะตรุอ่ะ link ลงไปแล้วตั้วจ๋าอ่ะเนี่ยบาจังlow profile นี่อ่ะนี่ผิดตัวเลยป่ะเนาะอ่ะโหรู้ป่ะมั้ยโหอสะกันเนี่ยโหป่ะเนาะอิงอสะโหดี brand โหทํากันเนี่ยป่ะเนาะအော်ဘောနော်အမြင်လဲဟို founder အနေနဲ့ဆိုတာမပြောခဲ့ဘူးဘယ်သူမှဟိုကျွန်တော်ဒီ founder ဆိုတာမျိုးမပြောခဲ့ဘူး okay အရေးတကြီးပေါ့နော် low at တဲ့နေရာမှာပဲဒီကျွန်တော်ဒီ founder ဟုတ်တယ် CEO ဟုတ်တယ်ဆိုတာမျိုးပဲယူသုံးတာရှိတယ်အဲ့လိုအချိန်ကဘယ်အချိန်လဲဆိုတော့ကကျွန်တော်တို့ဒီ customer complaint ဖြစ်တဲ့အချိန်F&B ဆိုတာက complaint အများကြီးကျွန်တော်တို့ complaint များတယ်အများများတယ်တိခံရတယ် passion ရှိရတယ်ဆိုတော့ F&B ကိုတိခံပြီးတော့မှဟို passion ရှိပြီးတော့မှလုပ်နိုင်တဲ့လူဒီ success ဖြစ်တယ်ပေါ့နော်ဆိုတော့ကကျွန်တော်တို့မှာ complaint ဆိုတာကဒီမှာတစ်ခါတလေကြာရင်ဟိုကြွက်တွေဝင်သွားတာတို့ရှိရယ်ပေါ့နော်အဲကြွက်ကြီးတွေပါသွားတာရှိရယ်အဲဒီထဲမှာစပင်လေးတွေပါသွားတာရှိရယ်ဒီမှာတစ်ခါတလေရေခဲထဲမှာဟို plastic တွေတခုပါသွားတာရှိရယ်တစ်ခါတလေတန်စလေးတွေပါသွားတာရှိရယ်ဒီလိုမျိုးတွေ့ရချိန်ကြာရင်မဖြောမဖြစ်မနေပေါ့နော်အဲကျွန်တော်ဒီပိုင်ရှင်ကျွန်တော်ဒီ founder ကျွန်တော်အနေနဲ့ဟိုပေါ့နော်ဖြည့်ရှင်းရမယ့်ပြဿနာကိုပေါ့နော်ဖြည့်ရှင်းတယ်ဒီနာမည်လေးယူသုံးပြီးတော့ဟိုဘောနော်ဟိုပြောရမလဲနာမည်ကိုမထုတ်ချင်တာဟောနော်ဟိုမကြွားတဲ့အချင်းနဲ့ပုံစံမျိုးဘောနော်အေးအေးဆေးဆေးပဲနေချင်တာဘောနော်ဒီပိုင်ရှင်ကဘာလုပ်လဲဆိုတာလည်းမသိစေချင်အောင်ဘောနော်အေးအေးဆေးဆေးပဲဘာလို့တော့ကိုကလည်းငငယ်ကလေးကကြွားတဲ့အလုပ်မျိုးသိမလုပ်ခဲ့ဘူးဆိုတော့ကဟိုကိုဘောနော်အဲ့အဲ့တခုပါတာဗောဆိုတော့ကအေးအေးဆေးဆေးပဲကြိုက်တယ်နာမည်မရှိလေကိုနာမည်အပြင်မှာသူများတွေမသိဘူးကျွန်တော်အတွက်ကအဲကောင်းလေကျွန်တော်အတွက်စိတ်ချမ်းသာလေပေါ့နော်တခါတလေကျရင်နာမည်ထွက်လာလို့ရှိရင်ယောက်ျားလေးပဲဟုတ်တယ်တခါတလေကျရင်အမားတွေဘာတွေဖြတ်တက်တဲ့စကားတွေဘာတွေပြောတဲ့အချိန်ကျရင်ပေါ့နော်ပြောပါအေးဘာတွေတွားတဲ့အချိန်ကျရင်ပေါ့နော်အဲ့ဒါကျရင်နာမည်လေးအဆိုးကောင်းထွက်သွားလို့ရှိရင်မကောင်းဘူးဘယ်မှာလာထီလာထီရယ်ပေါ့နော်အဲ့တော့ဟုတ်တယ်ဒီဟိုတချို့တွေကျတော့အဲ့ brand နဲ့ဒီလူနဲ့ကိုတွဲလိုက်တဲ့ဟာတွေမှာကောင်းရင်လည်းအရင်ကောင်းသွားတယ်တချို့တွေဆိုရင် तू तू ကဒီဟာလုတ်ပြီးသွားဒီလူက brand တစ်ခုဖြစ်သွားတဲ့အတွက်ကြောင့်မလို့ तू ဘာလို့လို့အရင်ဖြစ်တော့တာအဲအဲ့ပုံစံမျိုးပေါ့နော်ဒါကတော့အာသာချက်အားနည်းချက်ကတော့ရှိရပါဘောဆိုတော့တခုသိကျင်တာလေခင်ဗျကြောက်တဲ့စိတ်ရှိတာတခုခု something ဘာနေနေကြောက်တဲ့စိတ်တော့ဘာကြောက်လို့ရှိလဲမရှိဘူးကြောက်တဲ့စိတ်တော့မရှိဘူးစီးပွားရေးနဲ့ပတ်သက်ရင်တော့ကြောက်စိတ်တော့မှမရှိဘူးစီးပွားရေးမဟုတ်ရင်ဒီဝမ်းမဟုတ်ရင်တော့ဟိုပေါ့နော်အာโอเคကျွန်တော်ကြောက်စိတ်တစ်ခုပဲရှိရဲ့အာ religion နဲ့ပတ်သက်ပြီးတော့မှအာပေါ့နော်ဒါကကျွန်တော်ရဲ့ပထမဆုံးအတွေ့အကြုံဟုတ်တယ်အဲကျွန်တော်2016မှာပြန်လာတဲ့အချိန်စ business စ run တဲ့အချိန်ဒီမှာတော်တော်လေးကိုဒီလားနည်းနည်းလေးဒီလိုမျိုးဖြစ်တဲ့အချိန်ကျတော့ကိုယ်ကိုယ်တိုင်ဆိုင်ရောင်းတာလေဒီရောင်းတဲ့အချိန်ကျရင်အများကြီးပြောခံရတာရှိတယ်။ဆိုဒီကိစ္စနဲ့တော်တော် discrimination တွေဖြစ်သွားတယ်ဖြစ်တယ်ဆိုတော့ကဒီ religion နဲ့ပတ်သက်ပြီးတော့မှလူတွေကအပြင်ပိုင်းပဲကြည့်ကြတယ်။ဒါဒီလူကဒါလူမျိုးအာဒါဟုတ်တယ်ဆိုတာမျိုးအပြင်ကကြည့်ကြတယ်ဒါပေမဲ့အတွင်းထက်ကလူတွေကမသိကြဘူးမသိကြတဲ့အချိန်ကျတော့အဲ့နောက်ပိုင်းကျွန်တော်မဖော်ပြရဘူးပေါ့နော်ကျွန်တော်ကပိုင်ရှင်မဟုတ်ဘူးတစ်ခါတလေဟိုပွဲတွေမှာနော်ရောင်းတဲ့အချိန်တောင်ဒီ BK Night Market တွေမှာကျွန်တော်တို့ရောင်းတဲ့အချိန်တောင်ကျွန်တော်ဝင်နေကိုမန်နေဂျာကျွန်တော်ကမန်နေဂျာကျွန်တော်ဝင်နေကိုတထေးဆိုပြီးတော့ပြောရရက်ကြီးရှိတယ်ကတ်စတမာတွေကိုပေါ့နော်ပေါ့နော်ဒါကဟိုတယောက်နဲ့တယောက်ကမိုင်းဆက်မတူဘူးလေတချို့တွေကကျတော့ဒီမျိုးရောင်းလို့ရှိရင်မတောက်ဘူးလို့မစားဘူးလို့ဆိုတာရှိတယ်ကျွန်တော်အဲ့မျိုး effect မဖြစ်သေးချင်အဲ့အဲ့ကြောင့်ပေါ့ပါပြီးတော့အခုဟိုဟာတိတ်မကြသေးခင်ကပီဇာချင်းတစ်ခုပြန်ဆနေပြီနော်ဟိုအဲ့ဒါကဘယ်လိုပီဇာချင်းအဲ့အကြောင်းလေးနည်းနည်းရှင်းပြပြီးပေါ့ချင်းအနေနဲ့ပဲသွားမှာပဲမလားပီဇာဟုတ်တယ်ပီဇာတော့တေးလေးပေါ့ဆိုင်တေးလေးအတူအကျတော့ဟာပေါ့ဘယ်လိုခမလဲဟိုဆိုင်တေးလေးကိုမှ delivery concept ပေါ့ delivery concept ပြီးလို့ရှိရင်ဆိုင်မများဖွင့်သွားမယ်ဟိုလိုမျိုးပေါ့ဟိုပါပဲ
delivery อยู่เบ้อุซาปีตัวเบ้ไทซ่าโอ้ลงมาไทซ่าโอ้ไทซ่าโอ้ลงมาอุซาเบ้ delivery เบ้ตัวมา delivery เบ้เออเราจะรอเราประมาณเท่าไหร่คู่สายเป็นสายเราชีด้วยคู่มาซาละตลาดไปชีดตลาดไปชีดตลาดไปชีดเยอะสุดแล้วโอ้ตะพีพีรอสะพานบัวชีดจอร์ดีอะพิซซ่ามาร์เก็ตกับชีละเราเลยชีดพิซซ่ามาร์เก็ตก็โอ้ว่าพี่เกเรนเนี่ยดีเนี่ยไหนไม่ส่วนดีเนี่ยก็ปูมีอะไรเพราะพี่เกพิซซ่าก็สักอันนี้เราชนะจ้าบีเพราะว่าพิซซ่ามาร์เก็ตกูสร้างเนี่ยบ่เนาะแบรนด์จีดีพองสร้างเนี่ยบ่ก็พี่รอมาโกเรียสมอลอันนี้เนี่ยลงตัวป่ะจนเราสวยโหอย่างนูอ่ะไวน์เลิกขึ้นแล้วสู่ไวน์โหอ่ะเลิกไล่ไปไวน์บาร์สู่พี่รอมาปุ๊บได้เลยดีมาไวน์มาร์เก็ตไม่ชิวมันเลยปูเลยพี่ไวน์มาตอดลงได้เลนิดจ่อๆหลอกกับขึ้นมั้ยไอ้เฉยไวน์มาร์เก็ตไม่กลางเลยโหว่ากูไม่กลางอะคู่กลางอะคู่กลางล่ะพี่อะคู่จ้ะเราจนว่าไอ้อินดัสทรีมันไม่ชิวสอถ้าว่าเออจนเราซ้อมตีกินในหาดิขะเหมยไอ้ดิบิสเนสวิชั่นคอมมาป่ะเนาะအခုဆိုင်နေရတော့စကူဆိုင်တီရှိသွားပြီနောက်ထပ် branch တစ်ခုကလည်း brand တစ်ခုပေါ့နော် sub brand တစ်ခုလည်းပေါ်လာပြီဆိုတော့ vision ကဘယ်အထိ set လုပ်ထားလဲအဲ့လိုမျိုး set လုပ်ထားတာမျိုးရှိလားဘာငါတလောက်ဆိုရင်ဒီဟာကတော့ငါရဲ့ vision ပေါ့အဲ့လိုမျိုးအာဦးချာတော့ pizza ကတော့ကျွန်တော်တို့အခုမှစရတယ်ဆိုတော့ဒီ market ကိုတခြားကြည့်ရမှာပေါ့နော်ဆိုတော့ pizza ကတော့ market ကိုတခြားလေးလေးလာပြီးတော့မှာပေါ့နော်ဘယ်ဘယ်ထိသွားမလဲဆိုတာတခြားတော့ဟိုလာလို့ရမှာပေါ့ဆိုတော့ကအူချာတော့ကျွန်တော်ကကျွန်တော်ဟိုအင်းတစ်ခေါက်လဲပြောပြီးတယ်ကျွန်တော်ဟိုအာဆီယံကိုသွားခြင်းတယ် international မသွားနိုင်တော့အာဆီယံကိုတော့သွားခြင်းဒါတော့ဒါတော့ဟိုမဖြစ်နိုင်ဘူးဆိုတော့မဟုတ်ဘူးပေါ့နော်ဖြစ်နိုင်တယ်လို့တော့ယူဆတယ်ပေါ့နော်ဆိုတော့ကအဲ့ဒါတော့အချိန်တစ်ခုတော့စောင့်အောင်ပေါ့ဒါပေါ့မဟုတ်အဲ့ဒါကတော့ဟိုကျွန်တော်အနေနဲ့ဆိုရင်လည်းတကယ်တော့ဖြစ်စီခြင်းတယ်ဘာလို့ဆိုကျွန်တော်တို့ကသူများစီကနေပဲပစ္စည်းတွေယူသုံးနေရယူဝယ်နေရတယ်ဘာမင်းနေဘာမဟုတ်တဲ့ဟို source ကအစပဲသိရမလားကျွန်တော်နိုင်ငံမှာ quality ကောင်းကောင်းနဲ့မထွက်နေဘူးတကယ်လို့အဲ့ဒါထွက်နိုင်မယ်ဆိုကိုယ့်ရဲ့ဟိုကိုယ့်နိုင်ငံနေအပတ်စံသူများစီမရောက်တော့ဘူးမရောက်တော့ဟုတ်တယ်အကိုစီကပစ္စည်းကိုသူများစီပို့နိုင်မယ်ဆိုသူများစီကပတ်စံကိုယ့်နိုင်ငံကိုရောက်လာမယ်ကျွန်တော်ကတော့ဒါဖြစ်အောင်လုပ်ပါလို့ကျွန်တော်ကတော့ပြောခြင်းတယ်အားပေးတယ်ပြောဗျာနော်ဆိုတော့ဟုတ်ပါပြီအဲ့တော့ဒီလို interview တွေပေးရတာရောသဘောကျလားတဘောကြလားဆိုအင်တာဗျူးဒါအင်တာဗျူးတော့မဟုတ်เนาะအင်တာဗျူးရလို့တော့မဟုတ်ဘူးเนาะအမှန်တရားအဲ့မျိုးအင်တာဗျူးလုပ်ချင်တဲ့လူတွေကရှိတယ်ဟုတ်မလုပ်ဖြစ်ဘူးတိတ်ပြီးဟိုဟိုဘောเนาะအချိန်မရှိတာနဲ့ပါတယ်ပေါ့ဒါပေါ့ဘောကအင်တာဗျူးတခုအင်တာဗျူးဆိုတာအဗျာတခါတလေစကားပြောတာမှားသွားလို့ရှင်အဲ့ဒါတိလာအများကြီးဒါကဘာမှမဖြစ်ဆိုရှယ်မီဒီယာမှာတောင်းမဲ့ဟာဆိုအေးဆေးပဲဒါကျွန်တော်ကလည်းအင်တာဗျူးဆိုတဲ့ပုံစံမျိုးတက်ဒီတိုင်းပဲ casualconversation ပေါ့နော်အဲ့ဒါပေါ့ဆိုတော့ကဲကျွန်တော်တို့ရဲ့ဒီ conversation ကိုဘယ်လိုသဘောရလဲအဲ့ဒါလေးကိုကိုကင်မရာကိုကြည့်ပြီးပြောပြပါဒီအလဲကင်မရာကြည့်ပြီးပြောโอเคကောင်းပါတယ်ကျွန်တော်နဲ့နေ့တိုင်းဟိုဒါတခြားနူးတင်နေတင်တိုင်းပေါ့နော်အမြဲတမ်းကြည့်ဖြစ်ပါတယ်ဆိုမစိုးပါဘူးကောင်းပါတယ်ဒါဟိုပေါ့နော်ဟိုဟာအနေနဲ့ရှာနူးအနေနဲ့လူငယ်ဟိုဘလူငယ်တွေဘလူမျိုးစူးစားလဲပေါ့နော်ဆိုတာမျိုးကိုလိုက်ရှာပြီးတော့မှဗီဒီယိုမြန်မြန်လေးတင်ပေးရင်တော့ပိုကောင်းတာပေါ့ဟို young entrepreneur group လေးတွေကိုရှာပြီးတော့မှပေါ့နော်ရှိမဲ့ထင်တယ်တချို့လူတွေနဲ့ဆိုတဲ့လူတွေကိုရှာပြီးတော့မှသူတို့ရဲ့ခံစားချက်တွေကိုပေါ့နော်ပြသမယ်ဆိုရင်ဒီမှာရှိတဲ့လူငယ်တွေကလည်းကိုစီပွားရေးကိုကိုစပြီးတော့မှဟိုသူတို့လှုပ်လိမ့်မယ်ပေါ့နော်အလုပ်လည်းမဖြစ်ဘူးပေါ့ဒါပေါ့အဲ့မျိုးဗီဒီယိုတွေများများတင်မှပဲလူငယ်တွေကကိုစီပွားရေးကိုအာရုံစိုက်လာမှာโอเคအဲကျေးဇူးအဲမပြီးခင်ကျွန်တော်ပြီးတော့မယ်အခုမှသတိရလို့19ဆိုင်ကမြို့ဘယ်နှမြို့လောက်ရှိလဲဟိုချာရန်ကုန်ရှိတယ်အဲမန္တလေးနေပြီးတော့3မြို့လာရှိုးကလာရှိုးလာတော့မှာလာတော့မှာနော်ဟုတ်တယ်အဲ့ဒါဆိုလာရှိုးလာမယ်ဆိုရင်20ဖြစ်သွားပါပေါ့20ဖြစ်သွားမယ်โอเค so okay ကျွန်တော်တို့ရဲ့ time ကလည်းပြည့်သွားပြီโอเคကျေးဇူးတင်ပါတယ်ကျေးဇူးပါ Thank you.